ဝတ်စေအကျဉ်းကြတော့ပစ္စည်းတို့ဒီနဲ့ပြောတာကတော့သမဏတလည်းဖြစ်နိုင်တယ်ဥပိ္ခာလည်းဖြစ်နိုင်တယ်သမဏတတာဖြစ်ရမယ်လို့မဆိုလို့မရဘူးပေါ့အဲ့တော့ရှေ့ကဝိပဿနာဉာဏ်ကိုသူကအခြေခံနဲ့ဟာမှာဝေဒနာနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကဝိတ္တရိမတ်မှာတော့ပါပါတယ်ဝေဒနာနိယမလို့ဆိုတာဝိပဿနာကိုအခြေပြုပြီးတော့ရလာတဲ့မက်ဖို့ဆိုလို့ရှိရင် ဝိပဿနာကိုအခြေပြုဝိပဿနာကအဆုံးဖြတ်ပေးတဲ့မက်ဖို့ဆိုလို့ရှိရင်ဝိပဿနာရဲ့ဝေဒနာအားလျော်ဆိုတာနောက်ကဝေဒနာဖြစ်တယ်။နောက်ဇံကိုအခြေပြုပြီးတော့ဖြစ်ပေါ်လာတဲ့ဟာဆိုရင်ဇံအားလျော်ဆိုတာဖြစ်တယ်လို့တင်လို့ဆိုတယ်။အဲ့တော့ဒီနေရာကသူကတာမန်လောကုတ္တရာစိတ်ရှိခုကိုရင်ပြောလို့ရှိရင်နှစ်ခုစလုံးဝေဒနာနှစ်မျိုးစလုံးမှာအခြေအနေအရ ဖြစ်ပေါ်လာတဲ့အကြောင်းတရားသူ့ရဲ့လမ်းကြောင်းအတိုင်းဝေဒနာသမဏတလည်းဖြစ်နိုင်တယ်ဥပိ္ခာလည်းဖြစ်နိုင်တယ်ဒါကြောင့်မို့လို့ဖြစ်နိုင်တဲ့ပစ္စည်းတည်းရသမဏတဥပိ္ခာနှစ်မျိုးခွဲပြီးတော့ဟောတာခုနကဇံနဲ့ခွဲလိုက်တဲ့အခါကျတော့ပထမဇာဒုတိယဇာတတိယဇာသုတဇာကိုသမဏတလို့ယူပြီးတော့ပစ္စဝဇံနဲ့တူတာကြတော့ဥပိ္ခာလို့ယူတယ်အဲ့ဒါကြတော့တိတိကျကျပြောလို့ရတယ်ခုနကတော့ပစ္စ
Pukli Sadeya, Tishua, not Yanare Maha, Governor Dapshichine, Tomu Bazane, Nimajine, Solution, to Bugu, Sama, Dine, Shitashi, Tao Pukli Sadeya, no call it. Paragasan, Chibu Lalishin, Paragasan, Chi, Dangara, Dua. The Buddha says, I don't need to do that. But definitely, Pio Ludom Yahu, no? To Chibu Lalu, Chibu. Generally speaking, what can happen, no? Interpretation problem, mistake checkable. No? The user, consider a user of machine or the better not to be the poor. So, as a woman, the computer, usually a can lose who has a very usually a new widow, a new trait, a new collision widow, a young lady, Lara, come out, adding usually she did the machine of the same. ညစီတွေပုတ်သွားပြီဟုတ်လားပုတ်သွားလို့ရှိရင်ဒီပြည့်ပြည့်ဟာဘာတွေနဲ့ဆက်ရှင်တန်းနေတယ်လို့ဆိုလို့ရှိရင်ရေတက်မြေတက်အလင်းရောင်အပူဝေးဒါတွေနဲ့ဆက်ပြီးရှင်တန်းနေတာသူရဲ့မိခင်ဖြစ်တဲ့မျိုးစရာမရှိတော့မျိုးစရာမရှိဘူးကျန်တဲ့အထောက်ပံ့နေတဲ့ရှင်တန်းတယ်အဲ့ဒါလိုပဲ
ကံကြောင့်မွေးဖွားလိုက်တဲ့ကံစားရုပ်တွေဟာကံမရှိရင်လည်းစိတ်တွေဥဒုတွေနဲ့ဆက်ပြီးရှင်းတန်းနေတာတို့။အဲ့တော့နေရောတမဘဝင်စားနေတဲ့အချိန်မှာခိတ္တခဏယတ္တံသွားတာကတော့စိတ်အာလုံးစိရသိအာလုံးထိုစိတ်စိရသိတွေကြောင့်ဖြစ်ပေါ်လာမဲ့စိတ်တစားရုပ်အာလုံးဒါပဲယတ္တမှာ။ကျန်တာတော့မယတ္တမှာဘူး။ကံစားရုပ်ဆိုတာမယတ္တမှာ။ကံစားရုပ်ယတ်သွားရင်သိဖို့ပဲရှိတယ်။ ကံစားယုတ်ဒီစုတိစိတ်နဲ့ပြန်ပြီးတော့ချုပ်တာစိတ်နဲ့ပြန်ဝေဖွားလာတော့လည်းပဲပရိသေရိစိတ်နဲ့ပြန်ယူဝင်လာတာဒါဟုတ်မူလကံစားယုတ်ဒီပေါ်နေကံစားယုတ်ဒီနောက်ထပ်တိုးတက်လာတာလည်းရှိတယ်ကံစားယုတ်ကကြည့်ဘယ်ကနေစဖြစ်တာတုန်းဆိုရင်သူကပရိသေရိစိတ်အခိုက်မှာဖြစ်တဲ့ကံစားယုတ်ဒီဘယ်သူနဲ့အမိတဲ့ဟဲဖြစ်ရတော့ဆိုရင်ပရိသေရိစိတ်နဲ့အမိတဲ့ဟဲဖြစ်ပြီးတော့သူကလာ
Eddie Bridley, Kamazayoga, Sapchilla. Eddie Sapchilla, Kamazayogi, Kanye, a shay, a home, Makum machine. Sit a canada and canada. But did that in Mubaraya, Kanekane, Obisadino, Vidamatanama Bare. Say a canada is a say my canada, don't you see it? Pity yet. Kamazayoga, Pinita Kaimane, a bit Pinita Kanga Sapchibido, Dida Kaimane, a bit lade. စိတ်ပြတ်သွားတဲ့အချိန်လေးမှာလဲလာတယ်နောက်ထပ်စိတ်ဖြစ်ရင်လဲသူကအတိတ်တွေဖြစ်လာတယ်ဥပမာပဲပရိသေရိစိတ်ရဲ့ဥပခဏမှာဆိုရင်ကမ္မဇာယုတ်30လို့ပြောတယ်ကလလာရဲ့အချိန်မှာကမ္မဇာယုတ်30ကာယဒုတကဘာဝဒုတက50ဒုတက30ရုပ်30နဲ့ဖွဲ့စည်းထားတဲ့ကလလာယုတ်ပရိသေရိစိတ်ရဲ့ထိခဏရောက်ပြီဆိုရင်60ဖြစ်သွားတယ်နောက်ထပ်ထပ်တိုးလာဘင်္ဂနာရောက်ရင် 90ဖြစ်သွားတယ်အဲ့ဒီအချိန်မှာပထမဆုံးဖြစ်တဲ့အချိန်ကသူကစိတ်ကိုအမိပြုတာနောက်တစ်ချိန်ကျတော့သူ့ရဲ့ကံအားနဲ့သူကကံရဲ့အင်အားကြီးနဲ့သူကသွားနေတာဒါမှမဟုတ်စိတ်နဲ့တိုက်ဆိုင်မှုကပြောတာစိတ်ကဖြစ်စေတာမဟုတ်ဘူးအဲ့တော့ဒီကံစားရုပ်ကစိတ်ချုပ်သွားတော့လည်းပဲကံစားရုပ်မချုပ်ဘူးဒါတိယံသွားတော့ဆိုလို့ရှိရင်အပြည့်အစ်ဖြစ်တာစိတ္တိစိတ်ကနေနောက်ပြန်ရေအတွက်ကြည့်လိုက်လို့
ဒီကနေ့စပြီးသူမဖြစ်တော့ဘူးစုတိစိတ်နဲ့ဥပပြန်ပြီးတော့သူချုပ်မယ်ပြန်နဲ့ပြန်ပြီးတော့စုတိစိတ်နဲ့ပြန်ပြီးတော့သူချုပ်မယ်အဲ့ဒီကြမ်းကံစားရုပ်ရဲ့အရှိန်ဟာချုပ်ငင်းမှုကပြီးတာဒီကြားထဲမှာသူကဘယ်တော့မှယက်တန်ပြီးတော့မနေဘူးကံကနေပြီးတော့ထုတ်လုပ်လိုက်တဲ့အင်အာဂျီဥပမာမဲ့ရော့ကက်တစ်ခုကလောင်ချာနဲ့ပြန်ပြစ်လိုက်လို့ရှိရင်သူ့ရဲ့အင်အာဂျီရှိနေတဲ့ညသွား
ตัวเสียงชื่อตัวตัวนี่ล่ะเอ้อแล้วบวชได้ครูอสายอะไรกรรมสายุติอ่ะเสร็จไปแล้วตัวนี่ล่ะที่เฉยมาสีรณาสุรกันเตียหาตัวกันปิสุปังกังก็ဖြစ်တယ်ဒီกรรมสายุติကိုထုတ်လုပ်လိုက်တဲ့စေရနာမဟုတ်ဘူးกรรมสายุติကိုထုတ်လုပ်လိုက်တဲ့စေရနာဒီအတိတ်ကံလာဖြစ်တယ်ဘုရားအဲ့ဒါမျိုးမဆိုင်ဘူးဒါကြောင့်မလို့ဤရောဓမ္မဘဝဝင်စားနေတဲ့အချိန်မှာကံစားယုတ်တွေမချုပ်ပါဘူး ကံစားယုတ်တွေရှင်းတန်းနေသေးပါချုပ်တာကစိတ်ဓာတ်ရုပ်ကိုချုပ်တယ်နောက်ပြီးတော့ဒီစိတ်နဲ့ပတ်သက်တာတွေအကုန်ချုပ်တယ်ပေါ့အစားအာဟာရမစားသေးတဲ့အတွက်ကြောင့်အာဟာရစားရုပ်သူ့အဖက်တော့ရှိနေမှာပဲပေါ့အဖက်ကတော့ရှိနေမှာပဲပေါ့နောက်ထပ်အစ်စ်မထုတ်လုပ်တာပဲရှိနေပေါ့ဒါကြောင့်မို့လို့ခုနှစ်ရက်စားတဲ့အခါလိုအပ်လာသည့်ခန္ဓာကိုယ်ရဲ့လိုအပ်ချက်ကြောင့်အစားစားရတဲ့ဆိုတာနောက်ထ